ဟုတ်ပါတော့ညရတော့ကျွန်တော်တို့လာခေါ်တာပေါ့ကျွန်တော်တို့အိတ်ထဲညာတော့လေမိန်းကလေးတွေအများကြီးပဲပါတော့သွားမိန်းကလေးတွေအဲမိန်းကလေးတွေဆိုတော့သူတို့ကခေါ်ပြီးတော့လေအတင်းအဓမ္မပေါ့နော်ဒီချားနေရတာပေါ့နော်អော်တဲ့အတန်တို့ဒီလိုငိုတဲ့အတန်တို့အများကြီးပဲဒီလိုပဲချားနေရကျွန်မလည်းလာခေါ်တော့ပေါ့ကျွန်မလည်းပြောတော့ပေါ့နော်ကျွန်မကိုယ်နဲ့ပါဗာညာနဲ့ပြောတော့ကျွန်မကသူကအသေးမဲ့ဒီလိုပဲအခက်တော့ဒီလိုမျိုးခေါ်တာပေါ့နော်ဒီလိုမျိုးခေါ်တော့ပြီးတော့ဒီလိုပါပဲရင်းရင်းရင်းလေးလာပါညာအဲ့လိုပြောတာပေါ့ကျွန်မကခေါ်ပြီးတော့ပြောတော့ကျွန်မပြောတယ်ကျွန်မလေးကိုယ်နဲ့ပါဗာညာနဲ့ပေါင်းမှန်တော့ပေါ့နော်ပေါင်းမှန်တော့သူကအတင်းသမားပဲကျွန်မကိုလေဒီလိုမျိုးပါရရပေါ့နော်ဒီလိုမျိုးရရကျွန်မတို့ကဒီလိုမျိုးဖြစ်သွားတဲ့အခြေအနေဆိုကျွန်မလည်းအရင်စောက်တော့ပါနော်ကြောက်ပြီးတော့မှနောက်တစ်ခေါက်နေပေါ့နော်ဒီလိုမျိုးဆက်အော်နေမဲ့ဆိုရင်နေပါရကလေးကိုငါလည်းနဲ့ခိုးပြစ်မယ်အဲ့လိုမျိုးပြောတာပေါ့နော်အဲ့ဒါလည်းဆိုတော့လည်းအရင်ချောင်းတော့လေသူကလေကျွန်မကိုအသေးလေးဒီလိုမျိုးအဓမ္မချက်နော်ပေါ့နော်ဒီလိုပဲမိုးမိုးပြီးတော့ပဲသူအသေးလေးအဲ့လိုမျိုးအဓမ္မချက်နဲ့ဟောက်ခံရတာပေါ့နော်မင်းကလေးအများကြီးအဲ့လိုမျိုးပုံရည်ပြဲဒီလိုမှဒီကုစုပဲအပယ်နေမှာသွားရောက်ဘယ်လိုနေချလဲမသိဘူး